တရုတ်ကိုတာမြန်ရန်တော်ဗရိကန်တမလချိုပိုင်နိုင်ငံကပစိဖိတ်ကျွန်းနိုင်ငံများမှာခေါင်းဆောင်များတွင်ဆုံးပြီးစီးရုံးနေတယ်လို့ဒါဂျပန်တိုင်းမှာဖော်ပြထားပါတယ်ဗရိကန်တမလချိုပိုင်နိုင်ငံစက်တင်ဘာလ25ရက်နေ့မှာဝါရှင်တန်ရှိအိမ်ပြည်တော်မှာပစိဖိတ်ကျွန်းနိုင်ငံများမှာခေါင်းဆောင်များနဲ့အစည်းအဝေးပြုလုပ်ခဲ့ခြင်းမှာအဲ့ဒီကျွန်းနိုင်ငံများပေါ်ထားရှိတဲ့အမေရိကန်ရဲ့ခရီးကူပေါ်များကိုထပ်လောင်းတည်ပြုခဲ့ပါတယ်ပစိဖိတ်ဒေသမှာတရုတ်ရဲ့ဩစာလွှမ်းမိုးမှုမြင့်တက်နေတဲ့အခြေအနေကိုတံပြန်ရည်ရွယ်တဲ့အနေနဲ့ဘိုင်ဒန်ကပစိဖိတ်ကျွန်းနိုင်ငံများကိုစီးရုံးရန်ကြိုးပမ်းခဲ့ခြင်းဖြစ်ပါတယ်။အဲ့ဒီအစည်းအဝေးမှာအမေရိကန်ရဲ့ပထမဆုံးပစိဖိတ်မိတ်ဖက်ဆက်ဆံရေးဘာအပြောအကိုချပြတဲ့အနေနဲ့ပစိဖိတ်ဒေသတော်အမေရိကန်ရဲ့အစီအစဉ်တွေကိုကြေညာခဲ့ပါတယ်။အဲ့ဒီအစီအစဉ်တွေထက်ကပစိဖိတ်ဒေသမှာယာလီဥလူအရေးလုံခြုံရေးနဲ့စီးပွားရေးစီမံကိန်းများတို့ထပ်ဆောင်းအကူအညီဖြင့်ဒေါ်လာ100,000ထောက်ပံ့မှုနဲ့တို့ပစိဖိတ်ဒေသမှာအမေရိကန်ရဲ့တန်တမာရေးခြေကုပ်ရယူမှုကိုချဲ့ထွင်ခဲ့ပါတယ်။တရုတ်ကပစိဖိတ်ဒေသရဲ့ဟာကွက်များကိုဖြည့်ဆည်းရန်ကြိုးပမ်းနေချိန်မှာအမေရိကန်ကပစိဖိတ်ကျွန်းနိုင်ငံများကိုလုံလောက်စွာထောက်ပံ့ခဲ့ခြင်းမရှိကြောင်းဝေဖန်မှုနဲ့ရင်ဆိုင်ခဲ့ရပြီးနောက်အိမ်ပြည်တော်မှာပစိဖိတ်ကျွန်းနိုင်ငံများမှာခေါင်းဆောင်များနဲ့အစည်းအဝေးပြုလုပ်ခဲ့ခြင်းဖြစ်ပါတယ်။နောက်ဆုံးမှာတော့အမေရိကန်ဟာပစိဖိတ်ကျွန်းနိုင်ငံတွေရဲ့လိုအပ်ချက်တွေကိုနားထောင်လာတဲ့ပုံပေါ်ပါတယ်။ယာလီဦးလူအရေးဆက်ဆံရေးဖွံ့ဖြိုးတိုးတက်ရေးအကူအညီဒါမှမဟုတ်ပင်လယ်ရေကြောင်းဆိုင်ရာအရေးကိစ္စတွေအပြင်ဘလို့အခြေအနေတွေအတွက်ပဲဖြစ်ဖြစ်အခုလိုအစည်းအဝေးကျင်းပလိုက်တာဟာပစိဖိတ်ကျွန်းနိုင်ငံတွေရဲ့အရေးကြီးတဲ့တောင်းဆိုမှုတွေကိုဖြည့်ဆည်းပေးလိုက်နိုင်တဲ့အခြေအနေမျိုးဖြစ်ပါတယ်လို့အမေရိကန်ချင်းဆိုင်ကျွမ်းကျင်ပညာရှင်အဖွဲ့ဖြစ်တဲ့ Brand Corp မှနိုင်ငံရေးသိပ္ပံပညာရှင် Jeffrey Horner ကပြောကြားခဲ့ပါတယ်ဒါပေမဲ့အမေရိကန်ရဲ့ခွင့်ကြီးထောက်ပံ့ရေးအစီအစဉ်တင်များကတရုတ်ဘက်ကိုရိမ်းလာတဲ့ပစိဖိတ်ကျွန်းနိုင်ငံတချို့ကိုအမေရိကန်ဘက်ကပြန်လည်ဆွဲဆောင်ရန်လုံလောက်မဲ့အခြေအနေရှိမရှိကိုတော့ရှင်းလင်းစွာမသိရသေးတာဖြစ်ပါတယ်။တရုတ်ကအားလုံးနဲ့မိတ်ဆွေဖြစ်ရေးရန်သူမရှိရေးဆိုတဲ့နိုင်ငံရေးမူဝါဒကိုကျင့်သုံးနေပြီးသူ့ရဲ့ဩစာလွှမ်းမိုးမှုကိုချဲ့ထွင်ရန်ကြိုးပမ်းလျက်ရှိနေတာဖြစ်ပါတယ်။ဒါကြောင့်အမေရိကန်နဲ့သူ့ရဲ့ဒေတာတွေမှာမှမများကပစိဖိတ်ဒေတာမှာတရုတ်ရဲ့ဩစာလွှမ်းမိုးမှုကိုစိုးရိမ်နေပြီးသင်းငယ်တဲ့ပစိဖိတ်ကျွန်းနိုင်ငံများနဲ့ထိတွေ့ဆက်ဆံမှုတွေကိုတိုးမြှင့်လှုံ့ဆော်နေခြင်းဖြစ်ပါတယ်။